အလုံးမဲမင်္ဂလာပါခင်ဗျာ Chelsea team ကိုချစ်မြတ်နိုးအားပေးနေကြတဲ့ Chelsea chip ပရိသတ်တွေ Chelsea chip ညီကိုတွေအားလုံးကိုဒါကျွန်တော်ရဲ့ CCTV YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီကနေ့မနာခင်သတင်းတွေကိုကြည့်တဲ့အခါလက်ရှိကျွန်တော်တို့ရဲ့ဒါ owner အဖြစ်ရှိနေသေးတဲ့ပိုင်ရှင်ဖြစ်သူ Roman Abramovich ရဲ့ situation တွေကိုဒါ Athletic UK ရဲ့ report တွေအများကြီးကြည့်တဲ့အခါမှာ ကျွန်တော်တို့ရဲ့ boss ကလက်ရှိအချိန်မှာ Chelsea င်းကိုရောင်းချဖို့အတွက်ချက်ချင်းမဖြစ်နိုင်သေးတဲ့အနေအထားမျိုးမှာရှိနေတယ်။ကနဦးထွက်ထားတဲ့ report တွေအရတော့ boss အနေနဲ့ Chelsea င်းကိုတစ်ပတ်အတွင်း this week ဆိုပြီးတော့ကို report တွေမှာဖော်ပြထားတယ်။တော်တော်လေးယုံကြည်စိတ်ချရတဲ့ report တွေကဖော်ပြထားတာဒီတစ်ပတ်အတွင်းမှာပဲဒါရောင်းချသွားတော့မယ်ဆိုပြီးတော့ဒါ Madlow တို့ကိုတိုင်မှာရေးသားခဲ့တယ်။ဒါပေမဲ့လက်ရှိ Athletic UK ရဲ့ဖော်ပြချက်မှာတော့ Chelsea င်းနေနဲ့ ဒါကျွန်တော်တို့ပြောကုန်မယ်အသင်းမရှင်နေနဲ့ချက်စီးတင်းကိုရောင်းချမယ်လို့ရှိရင်လာပေါင်းများစွာအခြေอยู่သွားရဖို့ရှိတယ်ဆိုပြီးတော့လေပေါ်ပြခဲ့တာဖြစ်တယ်။ဆိုတော့ကနဦးကျွန်တော်တို့သိထားတာကဒီရိုမန်အနေနဲ့ချက်စီးတင်းကိုချက်ချင်းအမြန်ဆုံးရောင်းချဖို့အတွက်ပြင်ဆင်နေတဲ့အခြေအမေရိကန်ဘီလျံနာတဦးဖြစ်တဲ့တော့ပါလီနဲ့တစ်ဖက်ကဆွစ်ဇလန်ဘီလျံနာတဦးဖြစ်တဲ့ဟာဆော့ဝစ်တို့ကဒါကျွန်တော်တို့တော်တော်လေးဒါကမ်းလန်းလာတယ်လို့လို့ဒါကျွန်တော်တို့အပြောင်းအရွှေ့ sorry ဒီရောင်းချမှုကဖြစ်တော့မလို့လို့အနေထားမျိုးတွေရှိခဲ့ပေမဲ့ လက်ရှိ report တွေရရဲ့အတွာလာကိုကြည့်တဲ့အခါခုနကပြောတဲ့ billioner နှစ်ယောက်က Chelsea thing ကို2 billion ထပ်ပို့ပြီးခြေလိုတဲ့ဆန္ဒမရှိတဲ့အ නි ထားမျိုးမှရှိတယ်။အာလုံးသီးတဲ့အချိန် ایramovic ကတော့လောလောဆယ်မှာ Chelsea အသင်းကိုအနေအဆုံ3 billion နဲ့အထပ်လောက်အလိုရှိနေတဲ့ တချို့ရပိုတွေမှာဆိုလို့ရှိရင်ရိုမန်ဘက်က5ဘီလီယံလောက်ကိုအလိုရှိနေတဲ့အနေအထားမျိုးမှာရှိတယ်။ဥပမာခုနကတတိယယောက်ကတော့ Chelsea အသင်းကို2ဘီလီယံထပ်ပို့မပေးခြင်းနဲ့အခါဒါတော်တော်လေးဒေါ်ရောစံမလို့ဒါတတိယညီကပြန်ပြီးတော့ဝေးกว่าသွားတော့ပို့ဈားတဲ့မှာဒါတူရကီဘီလီယံနာတစ်ယောက်ကဝယ်မှာဆိုပြီးတော့တတိယညီထွက်လိုက်သေးတယ်။ဒါ17ဘီလီယံလောက် ချန်သာကြွယ်ဝမှုရှိတဲ့တတိယယောက်ကအဲသူတို့အနေနဲ့ Roman Ibrahimovic က Chelsea သိန်းကိုစတင်ပြီးတော့ရောင်းချမှာဆိုတဲ့ D1 နဲ့ကစလို့သူတို့ဟာ Roman Ibrahimovic နဲ့တောက်လျှောက် ကွန်တက်တွေရှိခဲ့တဲ့ negotiating လုပ်နေပြီးတော့မြန်โซချယ်ဆီသင်းကိုဝယ်ယူတဲ့နေရာမှာစာချုပ်ချုပ်ဆိုနိုင်ဖို့အတွက်လက်မှတ်ထိုးနိုင်ဖို့ပြင်ဆင်နေပြီးမကြာခင်မှာလန်ဒန်မှာတူရကီအလန် site တူမယ်ပါညာဆိုပြီးတော့ report တက်လိုက်သေးတယ်မြန်မာပြည်ကဒါကျွန်တော်တို့ page တော်တော်များများမှာဆိုလို့ရှိရင်တူရကီတတိယကချက်ချင်းဝယ်လိုက်တဲ့အနေအထားမျိုးတွေကိုဒါကျွန်တော်တက်လာတဲ့အနေအထားမျိုးတွေရှိတယ်ဒါပေမဲ့ အခုချိန်မှာတော့ Roman Abramovich က Chelsea FC ရဲ့ owner ဖြစ်ဆက်ရှိနေသေးတဲ့အနေအထားကြောင့်ဘသူမှလောလောဆယ်မှာ Chelsea FC ကိုဝယ်သွားတဲ့အနေအထားမျိုးမှအပိသက်သွားတဲ့အနေအထားမျိုးမှမရှိသေးတာပေါ့ဆိုတော့ Atletico ရဲ့ပေါ်ပြချင်မှာကဒါကျွန်တော်တစ်ဖက်က Britain ရဲ့ government တွေကဘယ်လိုလုပ်မလဲဆိုတဲ့အပေါ်စောင့်ကြည့်သွားရဖို့ရှိတယ်လောလောဆယ်မှာလည်း Abramovich ကို sanction ချဖို့အတွက်ကိုလောလောဆယ်ဒီဘယ်လိုခေါမလဲသူတို့ရဲ့ တော်ဝင်ရှိသူတွေပေါ့နော်အုပ်ချုပ်သူတွေပဲ government ဘိုင်ကခုချိန်ဒီပြတ်ပြတ်သားသားသုံးဖြတ်ချက်ချထားတဲ့အနေထားမျိုးမရှိသေးဘူးဆိုတော့โรမန်ကလည်းဒါကျွန်တော်တို့တေချာလေးတစ်ဖက်က government နေရဲ့ခြေလမ်းတွေကိုကြိပ်ပြီးတော့အလုံးလုံးနေရာတွေနှားမျိုးမှာရှိတယ်သူကတော့အားလုံးသိရတဲ့အတိုင်းပဲလုံးဝ Chelsea အသင်းကိုရောင်းချတဲ့အနေထားမျိုးမှာမရှိဘူးပထမသူ့အနေနဲ့အတက်နိုင်ဆုံးစက်ထိန်မှုအတော့လုပ်တယ်ဒါသူ့ရဲ့ဒါ trustee တွေကို တ ahlwe pider so bi lo prathama jinya le da bame yang chi di kaisa ga lo khaw mleh ti da thain sha ni le to a lo ma phit de akha ma tu ne ne naw sou ma ma yaung me lo tu song phyat lite da bame akhu ache ni go bian chi ni ya le ba ble le so uk ga tu ko sanction ga cha ma la ma cha bu la sanction cha me so lo shin yo bla lot thi sanction ga cha ma le ဒါမျိုးပိုင်ဆိုင်မှုတွေဒီသိမ်းယူมาလားစသဖြင့်ပေါ့ရိုမန်ဘတ်ကတော့ तू အင်္ဂလန်မှာပိုင်ဆိုင်တဲ့အရာတွေကိုတော့ဖြည်းဖြည်းချင်းတော့ဒါ तू ရှင်းထုတ်နေတယ်ဆိုတော့တည်တင်းနေလေကျွန်တော်တို့တော့ဖတ်ရတယ်ဒါပေမဲ့ Chelsea team ကတော့သူ့ရဲ့ဒါနှလုံးသားတွေကကိုယ်ဒါကျွန်တော်တို့လိုလိုလားလားနဲ့ယဉ်ဤမြုံမှန်တော်တော်မဟုတ်ပဲနဲ့ तू ဟာ Chelsea အပေါ်မှာတကယ်မြတ်နိုးတဲ့အတော့က ဝယ်ယူခဲ့တာပေါ့အကယ်၍ဆက်ဆော့ဝဲချင်းမှသူ့အနေနဲ့ဒီလောက်ထိမမြတ်နိုးဘူးဆိုရင်တောင်2.30ဆိုတဲ့တန်ရိုးဈေးဟာတော်တော်လေးကိုဘော့စနဲဒါချယ်ဆီသင်းတဲ့ဂျာမန်ကခိုင်မာနေတဲ့အခြေရင်ဒါသူဟာလေချယ်ဆီသင်းကိုရောင်းချမယ်ဆိုတဲ့အခါမှာလွယ်လွယ်ကူကူနဲ့တော့ရောင်းချဖို့တော့မရှိဘူးကနဦးသူ၄ဘီလီယံလောက်လိုချင်တယ်အနည်းဆုံးဒါ3.5ဘီလီယံနဲ့အထက်လိုချင်တယ်တစ်ဖက်မှာလည်းဘာ demand နေရှိလဲဆိုတော့နောက်ထပ်ဝယ်ယူမဲ့ ဒါကျွန်တော်တို့ Chelsea team ကိုဝယ်ယူမဲ့ပုဂ္ဂိုလ်ဟာတစုံတစ်ယောက်ပဲဖြစ်ဖြစ်တစုံတစ်ပွဲပဲဖြစ်ဖြစ်ပထမ Roman Abramovich ဒါချမှတ်ထားတဲ့ Chelsea ရဲ့အနာဂတ် plan တွေကိုကောင်းကောင်းအကောင်ထည်ဖော်နိုင်တဲ့အနေထားမျိုးမှရှိရမယ်ပေါ့ ကိုဆိုရင်ဒါဘယ်လိုခေါမလဲသူရဲ့ဒီ report တွေရေပေါ်ပြကြာမှာဆိုရိုမန်ကဒီ Chelsea team ရဲ့ squad ကိုအငြင်းတန်းဒါကျွန်တော်တို့ဘယ်လိုခေါမလဲယင်းညှို့နှံ့မှုတွေလုတ်နေတယ်အငြင်းတန်းသွတ်သွတ်လောင်းနေသလိုနောက်ဝယ်ယူမဲ့ပိုင်ရှင်တွေဟာလည်းဒါမျိုးလုံနိုင်ရမယ်ဒါအပြင်ဒါ Stanford Brick ကိုလည်းဒါထပ်ပြီးတော့ Momentary Stadium အသစ်စောက်တာတွေပါမျိုးတွေကိုဒါလုတ်ပေးရမယ်ဆိုတဲ့အချက်တွေရိုမန်ဘတ်ကလည်းဓမ္မအနေရှိနေတယ်ဒီလိုမျိုးใกล้ညီတဲ့အနေထားမျိုးရှိမှဒါလျှင် ဒါရိုမန်ဘတ်က Chelsea သင်းကိုလတ်လွတ်သွားမဲ့အနေအထားမျိုးမှာရှိသလိုတစ်ဖက်ကယင်းနှမြုံနံသူတွေအနည်းကလည်းပြန်ပြီးတော့နည်းနည်းလေးကြောက်နေရတာတကူကရိုမန်ဒီ Chelsea သင်းကိုဒါကျွန်တော်ဝယ်ယူခဲ့တဲ့လက်ရှိတာ20နီးပါးကာလအတွင်းမှာသူ့ရဲ့လူယုံတွေက Chelsea သင်းမှာအများကြီးရှိနေတယ်လက်ရှိ Chelsea သင်းကိုမောင်းနေနေတဲ့တာဝန်ရှိသူတွေဟာရိုမန်တကယ်ကိုယုံကြည်စိတ်ချရတဲ့ လူတွေဖြစ်တယ်ဒါမာရီနာဆိုလဲ Roman Era Movie ရတကယ်ကိုယုံကြည်စိတ်ချရတဲ့ဒါပုံကူတူဖြစ်သလိုပြီးတော့ Chelsea ဆိုတာကလည်းဒါတကယ်ကိုဒါ Chelsea နဲ့ပတ်သက်လို့ရှိရင်ထဲထဲဝင်ဝင်တည်တဲ့လူမျိုးတွေပေါ့ဒါပေမဲ့ ပိုင်ရှင်အသင်းတွေအနေနဲ့ဒါ Chelsea အသင်းကိုဝယ်ယူပြီးတဲ့အခါမှာလက်ရှိထွက်ပေါ်နေတဲ့သတင်းတွေရ Marina ဆိုလို့ရှိရင် Roman Abramovich Chelsea အသင်းကိုရောင်းလိုက်တာ ਨੇ သူဒီ Chelsea အသင်းကနေစွန့်ခွာသွားမယ်ဆိုတဲ့ report တွေကတော်တော်များများတက်နေတယ်။ Peter Chettou ဆိုလို့ရှိရင်လည်းမသေးချာမကြီးရတော့ဘူး။ဒါ Folofareya ရို့ဆိုလို့ရှိရင်အသင်းကနေကိုနှုတ်ထွက်သွားတာ ठी ရှိတယ်။ဆိုတော့အများကြီးဒါကျွန်တော်တို့အုပ်ချုပ်ရေးပိုင်းမှာဒီဘယ်လိုခေါ်မလဲခုနကပြောဥက္ကဋ္ဌဖြစ်သူ to solution နဲ့ထွက်သွားနိုင်တဲ့အနေအထားမျိုးရှိနေတယ်ပေါ့နော်ဆိုတော့အချက်တွေအကြောင်းရင်းနှီးမြုံနှံသူတွေကလည်း Chelsea အသင်းပေါ်မှာတသိထားပြီးတော့ချင်းကတ်နေရတဲ့ဒါအနေအထားမျိုးမှာတော့ရှိတယ်ဒါဒလောကဒါဘန်လီသေးတဲ့ပွဲစီမှာဆိုလို့လည်းပရိသတ်တွေကတော့ဒါ Ibrahimovic ဆိုတဲ့နာမည်ကိုအော်ပြီးတော့ဒါကျွန်တော်တို့ဘယ်လိုခေါ်မလဲအားပေးတာပေါ့နော်ဒါတောင်းဆိုတာမျိုးပေါ့နော်ကျွန်တော်တို့လုတ်ခဲ့တယ်ဒီအပေါ်မှာဒါကျွန်တော်တို့ Britain UK ရဲ့ဘယ်လိုခေါ်မလဲဒုတိယဝင်ကြီးချုပ်ကဒီအပေါ်မှာတော့ဒါစန့်ကျင် ပြောဆိုသွားတယ်ပေါ့ Chelsea ပြိုင်ပတ်တွင်ねဒီလိုမျိုးလောက်တာက round နေပေါ့နော်မှားတယ်ဆိုတဲ့အကြောင်းねဒါကအ ਨੇ ငယ်ပဲဖြစ်ပါလိမ့်မယ်ဆိုပြီးပြောကြခဲ့တယ်တစ်ဖက်မှာလည်းဒါ 2K ရဲ့လက်ရှိချိန်မှာ 2K ကဟိုနေ့က interview မှာသူ့ကိုယ်ဒီ Ukraine ကိစ္စနဲ့ထပ်ပြီးတော့သတင်းနောက်ကမေးတဲ့အချိန်မှာသူကနည်းနည်းညှင်းဆန့်သွားတယ်ပေါ့ပဲဖြေဖို့အတွက်သူမဖြေချင်တဲ့အကြောင်းကိုနည်းနည်းလေးခက်ပြက်ပြက်ညှင်းဆန့်သွားတဲ့အပေါ်မှာလေဒါကျွန်တော်တို့ဒီ UK ရဲ့ဒုတိယဝင်ကြီးချုပ်ကသဘောတူတယ်ပေါ့ 2K အနေနဲ့သူနဲ့ disagree ဖြစ်တဲ့အရာပေါမှာပြပြတတတလှုပ်တဲ့အပေါ်မှာဒါကျွန်တော်တဘောတူကြောင်းပေါ့နော်ဒီဒုတိယဝင်ကြီးချုပ်ကလည်း Chelsea သင်း fan လို့တော့ပြောတယ်ဒါပေမဲ့အခုလို့ပေါ့နော် Britain တွင်းမှာလည်းဒါမျိုးဟိုဘယ်လိုခေါ်မလဲဒီအချင်းချင်းကိုလောလောဆယ်မှာညှိနေတဲ့အပိုင်းတွေရှိတယ်သူတို့ရဲ့ government ဘက်ကလွတ်တော်မှာဆိုလို့ရှိရင်ပါလီမန်မှာဆိုလို့ရှိရင်ကျွန်တော်တို့ကြားနေတာက Labour Party ဘက်ကတောက်လျှောက်သူတို့နိုင်ငံရေးယလေတာ PR ပေးတာတွေဘာတွေရှိမှာပေါ့ဒါ Roman Abramovich ကိုဒါ sanction မချသေးဘူးလားပေါ့ Boris Johnson ပြောတာကြားတော့လေတာညီကိုရောအလုံးသိတဲ့အတိုင်းပဲ ဒါကိုနိုင်ငံမှာဒါမျိုးလာပြီးတော့ပိုင်ဆိုင်မှုတွေရှိနေတဲ့ဟာကိုတိမ့်ကျနေတိမ့်တဲ့အခါမှာဘယ်သူကမှတော့နောက်ဆိုလို့ရှိရင်ပေါ့နော်ဒါရှောင်ကျင်သွားမယ်ဆိုတဲ့အနေထားမျိုးတွေပါပြီးပြောတာတော့လက်ရှိဒါ government ဘိုင်းကလည်း Roman Ibrahimovic ကိုကဘယ်လိုလာမလဲမသိသေးတဲ့အချိန် Roman ဘက်ကလည်းဒါကျွန်တော်တို့ဘယ်လိုခုမလဲခြေလမ်းမှန်မှန်နဲ့စောင့်ကြည့်တီးထားပြီးတော့လှုပ်ဆောင်နေရတာပေါ့ကျွန်တော်ထင်တာကတော့ Roman ဒီ Chelsea င်းကိုတော်တော်လေးမဆုံးရှုံးခြင်းနေတဲ့အချိန်ဒါဘယ်လိုခုမလဲရသလောက်တော့သူဆက်ထိန်သွားမယ်လို့တော့ထင်တယ် Athletic UK ရေပေါ်ပြချက်ရရတော့တာ노야디လောက်ထိโรมัน इरामोफी က चेल्सी သိမ်းမှာဆက်ရှိနိုင်နေဆိုပြီးတော့ဒါသုံးသတ်ထားတဲ့ဒီအတိုင်းသာ UK ဘက်က sanction တွေကိုဒီအတိုင်းပဲဘာမှတိတိတတ်တာ tinne ရှာရှာလောက်တာမျိုးမရှိပဲနဲ့ဆက်သွားမယ်ဆိုလို့ရှိရင်โรมันဒီ노야디အထိ चेल्सी သိမ်းမှာအ ਨੇ စုံဆက်ရှိနိုင်သေးတယ်ဆိုပြီးတော့ပေါ်ပြထားတာပါဆိုတော့ပရိသတ်တွေအနေနဲ့ကရောโรมันကိုဒါကျွန်တော်တို့노야디အထိဆက်ရှိမယ်ဆိုလို့ရှိရင်ရောကိုရဲ့အမြင်တွေကဘလို့ရှိကြလဲလက်ရှိ ဒါအနေထားမှာရူမန်အနေနဲ့ sanction ကထိနိုင်လားဒါကတော့ညီကိုတွေကိုမေးတာကနည်းနည်းတော့လွန်ရကြမယ်ပေါ့နော်ဒါပဲဆိုတော့ဒါတော်တော်လေးရှုပ်ထွေးနေတဲ့အနေထားမျိုးမှာတော့ရှိတယ်ဒါကိုပရိသတ်တွေသိအောင်တင်ပြပေးတာပါကျွန်တော်တို့ရဲ့ post ကတော့လက်ရှိအနေထားတွေရဒါ demand တွေကတော့ကောင်းကောင်းတောင်းဆိုထားတယ် Chelsea င်းကို lolosbay ရောက်မှာတော့မဟုတ်ဘူးဒါတစ်ဖက်မှာလည်းရင်းနှီးမြှုပ်နှံသူတွေဘက်ကလည်းဒါမျိုးဒါ Chelsea င်းရအားထားရတဲ့တာဝန်ရှိသူတွေ ဒါကျွန်တော်တို့တို့ဝယ်လိုက်တဲ့အခါရိုမန်အေရာမိုဗီရောင်းချလိုက်တာနဲ့တပြိုင်နက်တို့ထွက်ခွာသွားတော့ပါ고လေစိုးရိမ်နေရတဲ့အနေထားမျိုးတွေကိုတွေ့မြင်နေရတာပဲဖြစ်ပါတယ်ဆိုတော့ဒီအကြောင်းအရာလေးကိုဒါ Athletic UK ရဲ့ပေါ်ပြချက်လေးကို CCTV ရဲ့ပြည့်သက်တွေတို့အာကျွန်တော်တို့အနေနဲ့အကျေတဝင့်ပေါ့နော်တုံသက်ဆွေးနွေးတင်ပြပေးတာဖြစ်ပါတယ်အားလုံးပဲကြည်နားအားလေးမြင်လို့မျှော်လင့်ပါတယ်ပြဒါမျိုး Chelsea သတင်းတွေ Chelsea အကြောင်းအရာတွေကိုအမြဲတမ်းကြီးစုနှาศင်ကျင်တယ်ဆိုလို့ရှင်တော့ကျွန်တော်တို့ရဲ့ CCTV YouTube Channel လေးကို Like and Subscribe ပြုတ်ထားဖို့လောတောင်းဆိုချင်ပါတယ်အားလုံးပဲ See you next video ပါခင်ဗျာ